အားလုံးပဲမင်္ဂလာပါရေကိုရှမ်းလီမှာပြန်လဲကျူဆူလိုက်ပါတယ်ဒီကနေ့ဇွန်လ12ရက်နေ့ဒီကနေ့မှာတော့မင်းအောင်လှိုင်တဲ့ရှီကျင်းဖြင်ကိုတဲ့စိန်ခေါ်လိုက်တဲ့အာရကတတော် AAULA မင်းအောင်လှိုင်နဲ့ရှီကျင်းဖြင်ကိုဗျိုင်းတူစိန်ခေါ်နိုင်တဲ့16နှစ်သားအာရကတတော် AAသူတို့စိန်ခေါ်လိုက်တဲ့သူကအသက်80တက်တန်းရှိတဲ့အကြမ်းဖက်စစ်ဓာတ်ပြီးကမ္ဘာမှာဒုတိယချမ်းသာဆုံးသောနိုင်ငံဒီချိန်တွေကတော့တော်တော်လေးကိုကြည်ကောင်းပြီးတော့စိတ်ဝင်စားဖို့ကောင်းနေပါတယ်အရကတတော် A ရဲ့ဒီကနေ့တောက်ဖြူမြို့သိမ်းတိုက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်မိပါတယ်ကြားရမှာပါနောက်တဲ့ဒီတစ်ခုကတော့မန်လေးမှာဖြစ်ပွားခဲ့တဲ့ကျွန်တော်ရသားလူငယ်၄ဦးကိုအကြမ်းဖက်စစ်ခွေးတက်ရဲ့လက်ကင်ထုတ်ဖြူစောတီပြည်သူစစ်ဆိုတဲ့ကောင်တွေလမ်းမပေါ်မှာသပင်ကိုဆွဲဖနက်နဲ့ပါးကိုရိုက်လက်သီးနဲ့တရဆက်ထိုးကျိတ်နေတဲ့ဖြစ်ပျက်ကိုကျွန်တော်မိဘတွေအားလုံးကြည့်ရှုပြီးမယ်လို့မျှော်လင့်ပါတယ်ဆိုတော့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မကြည့်ရသေးတဲ့ကျွန်တော်ရဲ့မိသားစုဝင်တွေကျွန်တော်ရဲ့ Telegram မှာကျွန်တော်တင်ပြထားပါတယ်အဲ့ဒီ Telegram မှာလည်းပဲဒါရေဝရှန်လေး Family Group ဆိုတာရှိပါတယ်အဲ့ဒီမှာလည်းကျွန်တော်မိဘတွေရဲ့အမြင်တွေကိုမှတ်ချက်တွေကိုတင်ပြပေးလို့ရပါတယ်နောက်ဆုံးသတင်းတစ်ခုကတော့သက်ရှိ CEO အချိုးခံနေရပြီဆိုတဲ့အကြောင်းကိုတင်ပြပေးပါမှာဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိဝင်ကြည့်ရှုဖို့ကျွန်တော်ရဲ့မိဘတဦးချင်းစီတိုင်းကိုတလေးစားဖိတ်ခေါ်လိုက်ပါတယ်မန်လေးမှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်နဲ့ပဲအရင်စပါမယ်ဘာဖြစ်လို့ဆိုတော့ဒီဗီဒီယိုဖိုင်ကိုကြည့်နေတဲ့ကျွန်တော်ရဲ့မိဘတွေညီကိုမောင်နှမတွေအလွန်အင်တန်စိတ်ဆိုးဒေါသထွက်နေတာကိုကျွန်တော်တို့တွေ့ရပါတယ်မှန်ပါတယ်သားသမီးချင်းကိုချင်းစားတဲ့ကျွန်တော်ရဲ့မိဘတွေပြီးတော့ကျွန်တော်တို့နိုင်ငံတွင်းမှာကျွန်တော်တို့ရဲ့လူငယ်တွေကဘာပြစ်မှမရှိပဲနဲ့ဘေးကင်းလုံခြုံမှုကင်းမဲ့နေတာတွေပြီးတော့ဘာမဟုတ်တဲ့အာနာလက်တလုံးစာလောက်ရှိတဲ့အရာလေးတွေနဲ့ပြည်သူစစ်ပေါ်ဗျာဒီအာနာကိုပဲသူတို့ကလက်ကင်ထားပြီးတော့ကျွန်တော်တို့လူငယ်ကိုအခုလိုပဲမင်းမဲဇရိုက်ဆန်စွာလမ်းမပေါ်မှာဆဲရေးတိုင်းထွာပြီးတော့ရိုက်ချင်လို့ရိုက်ထိုးချင်လို့ထိုးချင်နေတွေကိုကျွန်တော်မိဘတွေဒီနေ့ခံမြင်ဒေါသထွက်စွာနဲ့ဒီဗီဒီယိုဖိုင်ကိုကြည့်ခဲ့ရတယ်လို့တော့ကျွန်တော်လည်းယူဆပါတယ်ကျွန်တော်မိဘတွေနဲ့ထပ်တူပါဟုတ်ပါတယ်ဒီဗီဒီယိုဖိုင်မှာကျွန်တော်တို့လူငယ်၄ဦးရဲ့အနောက်ကိုစိုင်ကင်နဲ့လိုက်ပြီးတော့အဲ့ဒီလိုက်လာတဲ့ကောင်တွေဟာဒါတရုတ်ဘုံကျောင်းလို့ယူဆရတဲ့ဒါမန်လေးလမ်း80အပေါ်ကအဲလမ်းအဆောက်အဦတစ်ခုရဲ့အရှိမကျွန်တော်တို့လူငယ်၄ဦးကိုပြည်သူစစ်အမိခံအယိုးကိုက်နေတဲ့ကောင်တွေဟာဆဲရီတိုင်းထွာပြီးတော့ထိုးကျိတ်ရိုက်နှက်ခဲ့တာကိုတွေ့ရမှာဖြစ်တယ်ဗီဒီယိုဖိုင်မှာဆိုရင်ခေါင်းကသပင်ကိုဆွဲပြီးတော့တဖုံးဖုံးနဲ့ထိုးနေတဲ့မရက်မနာထိုးနေတဲ့ရုပ်သံဖိုင်ကိုကျွန်တော်မိဘတွေကြည့်ပြီးတော့ဘလို့ခံစားမိပါလဲကျွန်တော်နိုင်ငံအတွင်းထဲမှာအကြမ်းဖက်စစ်ခွေးတက်ရဲ့လက်ကင်တော့အဖြစ်မွေးထားတဲ့ဖြူစောတိပြည်သူစစ်တွေရဲ့ကောင်ဒီကောင်တွေကြောင့်ကျွန်တော်မိဘတွေမွေးဖွားထားတဲ့မိသားစုဝင်တွေရဲ့ဒါသားဦးတွေလည်းပါမယ်ကလေးငယ်တွေပါမယ်ဆိုတော့အသက်မပြည့်တဲ့သူတွေလည်းပါတယ်မိမဆိုင်ဆန်စွာခုလိုမျိုးလှုပ်ချင်တိုင်းလှုပ်နေတာကိုဘယ်မိဘမှခွင့်မလုပ်နိုင်ဘူးထုံးနေကောင်းမကျွန်တော်တို့ဒီကကွယ်တပ်ဖွဲ့ဝင်တွေကလည်းခွင့်မလို့ဖူးဆိုတာကိုဒီနေ့ပြောချင်လို့အဲ့ဒီအကြောင်းကိုကျွန်တော်မိဘတွေကိုတင်ပြတာဖြစ်တယ်အဲ့ဒီရုပ်သံဗီဒီယိုဖိုင်ကိုကျွန်တော်တို့တော်လန်သောတပ်ဖွဲ့ဝင်တွေအားလုံး share လုပ်ထားပါတယ်အဲ့ဒီထဲမှာပါတဲ့အသေးစိတ်ကစကျွန်တော်တို့ save လုပ်ထားပါတယ်ဆိုတော့အပြစ်မဲ့လက်နက်မဲ့ကျွန်တော်တို့ရဲ့လူငယ်တွေကိုအခုလိုမျိုးပဲလမ်းမထက်မှာဘာဥတွေမှမရှိဘဲနဲ့မင်းမဲစရိုက်ဆန်ဆန်လှုပ်ချင်တာလှုပ်ထိုးချင်တာထိုးဒီလိုအခြေအနေမျိုးကိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးကလုံးလုံးမခွင့်ပြုမှာမဟုတ်ဘဲနဲ့သူတို့ကိုပြင်းပြင်းထန်ထန်အရေးယူသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်မန်လေးနဲ့ပတ်သက်ပြီးတော့ဗျူစောထီကောင်တွေပြီးတော့ပြည်သူစစ်ဆိုတဲ့ကောင်တွေတော်တော်လေးကိုမ
မိုက်ကန်စော်ကားနေတာကိုလည်းဇောင်းကြွနေတာကိုကျွန်တော်တို့မကြာခဏတွေ့ရပါတယ်ဆိုတော့မန်လေးမှာရွှေဆိုင်တွေလူယူခံရတဲ့ဆိုင်ကယ်တွေလူယူခံရတယ်ကျွန်တော်တို့ရသပြည်သူအမျိုးသမီးငယ်တွေတွာလာရင်နဲ့ဓာတ်နဲ့အထိုးခံပြီးတော့ပစ္စည်းတွေလူခံရတဲ့သတင်းတွေကျွန်တော်တို့အမြဲတမ်းကြားရတယ်မလုံခြုံတော့တာမလုံခြုံတော့တဲ့နေရာကဘယ်နေရာမှာလဲအကြံဖက်စစ်ခွေးတက်လက်ရှိအုပ်ချုပ်နေတဲ့မန်လေးဆိုတဲ့နေရာရန်ကုန်ဆိုတဲ့နေရာနေပြည်တော်ဆိုတဲ့နေရာကျွန်တော်တို့တိုင်းရင်းသားတပ်ဖွဲ့ဝင်တွေကျွန်တော်တို့ ERO နေမြေထဲမှာအခုလိုဖြစ်ရမျိုးမရှိဘူးကျွန်တော်ဒါကိုသက်သေနဲ့တကွာတင်ပြနိုင်တယ်ဒီလိုမျိုးကျွန်တော်တို့ဒါမင်းမဲဇိုက်ဆန်တဲ့အဖြစ်ပြက်မျိုးတွေကျွန်တော်တို့စီမှာမရှိဘူးကျွန်တော်တို့ကတော်လှန်သူတွေကျွန်တော်တို့ကတိုက်ခိုက်သူတွေဘသူ့ကိုတိုက်ခိုက်လဲကျွန်တော်တို့ရဲ့ဘုံရင်သူကျန်းဖက်စစ်ခွေးတက်မှန်တယ်များကျွန်တော်တို့တိုက်ခိုက်ပြီးတော့သူနဲ့ပတ်သက်သူမှန်တယ်များကိုကျွန်တော်တို့အမြင့်ဖြတ်ချေမုန်းနေတယ်ကျွန်တော်တို့မိဘပြည်သူကျွန်တော်တို့ညီကိုမောင်တို့ကချင်းချင်းဒီလိုမျိုးဖြစ်ရမျိုးတွေမတွေ့ဘူးထက်ကနေကြည့်လိုက်မရိမှုထက်ကနေကြည့်လိုက်လူတက်မှုထက်ကနေကြည့်လိုက်ဓမြမှုဓာထိုးမှုလူရမှုရွှေဆိုင်ဝင်တိုက်မှုဗန်ဓမြဝင်တိုက်တဲ့ကိစ္စတွေအများကြီးကျွန်တော်တို့တည်တန်းကြားနေရတယ်အဲ့ဒီဖြစ်စဉ်တွေအကုန်လုံးကကျွန်တော်ဖက်စစ်ခွေးတက်ကလက်သက်မွေးထားတဲ့ကျုံတပေါက်ပြူစောတိပြည်သူစစ်ဆိုတဲ့ကောင်တွေပါနေတာကိုလည်းကျွန်တော်တို့အမြဲတမ်းတွေ့နေရတယ်ညင်းလို့မရဘူးเนาะကျွန်တော်ရဲ့မိဘတွေဒီရုပ်သံဗီဒီယိုဖိုင်ကိုကြည့်ပြီးသွားတဲ့မိဘတွေသိမှာပါဒီကောင်တွေစောင်းထားတဲ့အိုးထုတ်ဒီကောင်တွေအဲ့အိုးထုတ်အရှိမကတ်ထားတဲ့ပြည်သူစစ်ခါတည်းမှာကျွန်တော်တို့ဘလိုမျိုးပဲအခြေအနေမျိုးတွေမှာတက်တည်တဲ့ကွာတင်ပြနေပေမဲ့လည်းပဲအကြမ်းဖက်စစ်ခွေးတက်ကတော့ပြောင်းလိန်ပြောင်းစားလုပ်နေတာပါဆိုတော့ဒီသတင်းတွေထွက်ပေါ်ပြီးတဲ့နောက်ပိုင်းမှာဟိုဘက်ရက်ကွက်ကလော်ဘီအကြမ်းဖက်အားပေးထောက်ခံနေတဲ့မီဒီယာတစ်ထိုက်ကအဲဒီပြည်သူစစ်ဒစိတ်ပါအုတ်ထုံနဲ့အဲ့ဒီအကြမ်းဖက်စစ်ခွေးတက်ရဲ့အုတ်ထုံစောင်းထားတဲ့ကောင်တွေကတဲ့အဲ့ဒီအုတ်ထုံကိုသူတို့ကဝယ်ယူပြီးတော့စောင်းထားတာပါတဲ့သူတို့တွေတနည်းမဟုတ်တနည်းတော့လိမ့်မယ်ဆိုတော့ကျွန်တော်တို့အားလုံးကခံမှန်းသုံးသပ်ပြီးသားပါခွေးအုတ်ထုံကိုကျွန်တော်မိပါတယ်ဘယ်သူကအမျက်တနိုးဝယ်ပြီးတော့အိမ်မှာချိတ်ဆွဲဘူးလေခွေးအုတ်ထုံကိုဘယ်သူကအမျက်တနိုးထားပြီးတော့လိုက်ရလမ်းမပေါ်ထွက်ပြီးတော့စောင်းတဲ့ကောင်ရှိလားကျွန်တော်မေးတဲ့မေးခွန်းလေးကရိုးချိုးရှင်းလေးပါဒါအပြင်အဲ့ဒီခွေးအိုးထုတ်မှာခွေးကြုံတပေါက်ရက်ဗတ်စိတ်ဖြစ်တဲ့ဒစိတ်ပြားဖြစ်တဲ့ပြည်သူစစ်ဆိုတဲ့ဒစိတ်ပြားကိုတက်ပြီးတော့ဘဲကောင်လမ်းမပေါ်ထွက်ပြီးတော့နေရဲလေဘယ်သူမှဒီအိုးထုတ်ကိုဂုံယူဝင်ကြွားစွာနဲ့မဝဲဘူးဒါဟိုတောင်မှသူတို့ရဲ့ခွေးတက်ရဲ့အိုးထုတ်ကိုဝယ်ယူပြီးတော့ဝတ်ထားတဲ့လူငယ်တွေပါတဲ့လူငယ်ချင်းချင်းဖြစ်တဲ့ရန်ပွဲပါတယ်လူငယ်ချင်းချင်းဖြစ်တဲ့ရန်ပွဲဆိုရင်အဲ့ဒီထဲမှာပါတဲ့အတန်ဖိုင်တွေကဘာတွေလဲဟုတ်ပြီအဲ့ဒီမှာနောက်ကနေပြီးတော့ဆိုင်ကလေးလိုက်တဲ့အချိန်မှာအဲ့ဒီပြည်သူစစ်ဆိုတဲ့ကောင်တွေဘယ်လိုပြောရမလဲကျွန်တော်မြင်ပါတယ်မိမဆုံးမဖာမဆုံးမလို့ပြောရင်လဲကျွန်တော်စကားရိုင်းမြန်ရိုင်းသွားမလားတကယ်ကိုခိုးဆိုးလူ၌အခိုးချဘိုးအစင်တမ်းမရှိပညာမဲ့တဲ့ဂလီကချီတွေလို့ပြောရင်လဲဟုတ်ပြီဒီမျိုးစုံနဲ့သူတို့ဘက်ကလိမ့်လေနေလို့ဒီအချိန်မှာကျွန်တော်မိဘပြည်သူတွေရဲ့ကျွန်တော်ရဲဘော်လူငယ်တွေရဲ့အတန်နဲ့တင်ပြမှာဖြစ်တယ်ဒါဆိုရင်အဲ့ဒီဗီဒီယိုဖိုင်ကိုကြည့်မယ်ဆိုရင်အဲ့ဒီ view source တွေဟာကျွန်တော်လူငယ်တွေနောက်ကိုလိုက်လာပြီးတော့မင်းတို့ဖမ်းမယ်စကြောရေးပို့မယ်ဆိုတဲ့စကားလုံးတွေသုံးထားတယ်ဒါကိုတောင်သူတို့ဟာအိုးထုတ်ကိုဝယ်ယူပြီးတော့စောင်းတဲ့လူငယ်ချင်းချင်းဖြစ်တဲ့ပွဲပါလို့ပြောသေးတယ်စကြောရေးပို့မယ်ဆိုတဲ့စကားလုံးအတန်ဖိုင်ကိုကြားတဲ့ချက်နဲ့တိတိကြီးလိမ့်နာကျွန်တော်အရန်ကိုအံ့ဩတယ်လိမ့်နာကတော့သူတို့အလုပ်အောက်တန်းစားဆန်တဲ့ဒါလောက်ရက်တွေကိုလောက်တာလဲသူတို့အလုပ်ရုံးမှာကောက်ကျစ်တယ်ဆိုတာလဲကျွန်တော်မိဘပြည်သူအားလုံးကသိရှိပြီးသားဘလို့လိမ်မလဲဆိုတာကိုပဲကျွန်တော်တို့ကတစ်ခါတည်းရမှာဟာတအမြင်နဲ့တောင်ထိုင်ပြီးတော့ကြည့်နေကြရသေးတယ်ဟုတ်ပြီကျွန်တော်အဲ့ဒီနေခွင်မှာလဲ Busotti ဆိုတဲ့သင်္ကန်းဝတ်ထားတဲ့ခေါက်ကိုတော့
တို့တွေလည်းဒါကြီးစိုးနေတာကိုလည်းလူတွေကျွန်တော်တို့အားလုံးကိုသိရှိပြီးဖြစ်မှာပါဟုတ်ပြီဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်တော်လန်တော့တပ်ဖွဲ့ဝင်တွေရဲဘော်လူငယ်တွေအလွန်အင်မတန်စိတ်ကြီးခိုက်ခဲ့ရပါတယ်မတ်တစ်ပြောချင်တာကတော့အကြမ်းမဖက်စစ်ခွေးတက်ရဲ့အုပ်ချုပ်ခံနေတဲ့သူတွေအနေနဲ့ယခုလိုမျိုးဒီထက်ပုံမဆိုးရတဲ့ဖြစ်ရမျိုးတွေကိုလည်းကြုံတွေ့နိုင်တယ်ဒါကကျွန်တော်တို့တော်လန်သောလူငယ်တွေတပ်ဖွဲ့ဝင်တွေကျွန်တော်တို့အမြဲတမ်းပြောပြနေကြအခါတည်းမှာကျွန်တော်တို့ပြောတဲ့စကားတွေကကျွန်တော်တို့ဒါအချို့သောသူတွေအတွက်ပေါ့နော်အစင်မပြေတာလေးတွေလည်းဖြစ်သွားတတ်ပါတယ်ဟုတ်ပြီလက်ရှိအချိန်မှာအကြမ်းဖက်အုပ်စုရဲ့အောက်မှာအုပ်ချုပ်ခံနေရတဲ့ကျွန်တော်တို့ရဲ့လူငယ်တွေရဲ့အဖြစ်ကိုထပ်မံပြီးတော့မိမောင်းထိုးပြလိုက်တာပါတကယ်လို့အဲ့ဒီကောင်တွေဟာကျွန်တော်တို့ရဲ့ရှင်းစစ်မျက်နှာပြင်မှာမိရင်အဲ့ဒီကောင်တွေအများဆုံးထွက်တဲ့အဲ့ဒီကောင်တွေကျွန်တော်တို့အသနာခံတဲ့စကားလုံးကဘာဖြစ်မယ်ထင်လဲကျွန်တော်ရင်ပြီးပါကျွန်တော်တို့အတင်းအာမစစ်မှုထမ်းအခေါ်ခံရတာပါပေါ်တာအစွဲခံရတာပါကျွန်တော်တို့ဘာမှမသိပါဘူးကျွန်တော်တို့အထက်အမိန့်ရဒီကိုသွားဆိုလို့ဒီကိုသွားရတာပါဒါကကျွန်တော်တို့ရှင်းစက်မျက်နှာပြင်မှာကျွန်တော်တို့ ਨੇ တွေ့တဲ့အချိန်မှာအဲ့ဒီကောင်တွေရဲ့တောက်ခွတ်အချို့ရုပ်သံဗီဒီယိုဖိုင်တွေမှာကျွန်တော်မိပါတယ်တွေ့ရမှာဖြစ်တယ်ဒါပေမဲ့လက်နက်မဲ့ကျွန်တော်တို့ရဲ့ပြည်သူတွေနေရာမှာတော့အဲ့ဒီတောက်ချိုးမဟုတ်တာကိုကျွန်တော်တွေ့ရတယ်ဟုတ်ပြီစစ်တင်နယ်လေး9ရက်လောက်ဆင်းပြီးတော့9ရက်လောက်တက်ပြီးတော့ကျွန်တော်တို့ပြည်သူကိုဘာမဟုတ်တဲ့ဘာယာဒူးမှမရှိပါဘူးဗျာပြည်သူစစ်ဆိုတာကျွန်တော်မိပါတယ်စဉ်းစားကြည့်အာနာရှင်ကောင်တွေကမွေးထုတ်ခဲ့တဲ့ခွေးဝဲဇားလောက်တောင်မှအဆင်မရှိတဲ့အောက်တန်းစားကောင်တွေကလက်နက်မဲ့ကျွန်တော်တို့လူငယ်တွေကိုကျွန်တော်တို့မိဘပြည်သူကိုဖိနှိပ်နိုင်ကျင့်တယ်အနားမှာရှိလိုက်လို့ကတော့ကျွန်တော်အမိပါတယ်အခေါင်တွေအကုန်လုံးပျောက်တယ်ဟုတ်ပြီထပ်ပြီးတော့ကျွန်တော်ကတင်ပြချင်တာကအခုကျွန်တော်မိဘပြည်သူတွေကိုဖိနှိပ်နေတဲ့ကောင်တွေအခုကျွန်တော်လူငယ်တွေကိုယနေ့လိုမျိုးလမ်းမပေါ်ပါပဲငါကွာဘာဆိုပြီးတော့ပါရိုက်နားရိုက်ဖနှက်ပါချုပ်ခေါင်းကိုဆွဲပြီးတော့လက်သီးနဲ့ဒီရက်ဆက်ထိုးတဲ့ကောင်တွေမင်းတို့တတိရှိရင်မင်းတို့အားကိုယုံကြည်တဲ့အကြမ်းမဖက်စစ်ခွေးတက်နဲ့အတူတူရှေ့တန်းကိုလိုက်ပါလာခဲ့ပြည်သူကိုမထိချေပြည်သူပိုင်ပစ္စည်းကိုလက်ဖြားနဲ့တော့မထိချေဟုတ်ပြီဒါဟာသူတို့ကပြည်သူစစ်ဆိုတာကိုခိုင်မာစွာကျွန်တော်တွေ့ခဲ့ပြီးဖြစ်တယ်ဟုတ်ပြီအဲ့ဒီရုပ်သံဗီဒီယိုဖိုင်မှာပါတဲ့ကောင်တွေမင်းတို့တကောင်မှလွတ်မှာမဟုတ်တော့ဘူးတကယ်လို့ဒီနေ့ကျွန်တော်တို့လူငယ်တွေကိုအခုလိုမျိုးရိုင်းဆိုင်စော်ကားပြီးတော့အခုလိုမျိုးထိုးကျိတ်ခဲ့တဲ့ကောင်တွေမင်းတို့တတိရှိတယ်ဆိုရင်မင်းတို့ဘိုင်နေနာမည်တွေနဲ့မင်းတို့ဘယ်အဖွဲ့မှာဘယ်စကြောင်းမှာဘယ်တိုင်းသားတစ်ဖွဲ့ဝင်နေရှိတဲ့နေရာကိုရှင်းထွက်တဲ့အကြောင်းကိုပါငါတို့တရားဝင် challenge ပြောကျွန်တော်တို့ကလည်းတရားဝင်မင်းတို့ကိုတိုက်ကျွန်တော်တို့ကရှင်းပါဆိုတော့ဒီအချိန်လေးမှာကျွန်တော်တို့နိုင်ငံဟာအာဏာရှင်အောက်မှာခုလိုလုံရဲ့မျိုးတွေမြောက်များစွာသောကျွန်တော်တို့ပြည်သူတွေလူလည်းခံစားခဲ့ရပြီးဖြစ်တယ်ဒါကြောင့်ကိုယ်နဲ့မဆိုင်သလိုနေနေတဲ့မိဘပြည်သူတွေအနေနဲ့ဒီဖြစ်ပျက်ကိုကြည့်ပြီးတော့ဘလို့ခံစားမိပါလဲကိုယ်နဲ့ကိုမရောက်သေးဘူးကိုရှိတဲ့မြို့တွေမှာတိုက်ပွဲဖြစ်သေးဘူးဆိုပြီးတော့ပုံမှန်အတိုင်းလက်ပတ်နေတဲ့ပြောချင်တာကအာဏာရှင်အောက်မှာအုပ်ချုပ်ခံနေရတာကိုဒီပုံမှန်အတိုင်းလေးပေါ့ဗျာမသိသလိုနေနေတဲ့ကျွန်တော်ရဲ့မိဘပြည်သူတွေလူကြီးမင်းတို့စီလည်းရောက်လာကြမှာလူကြီးမင်းတို့သားသမီးတွေလည်းအဲ့လိုအလှည့်မျိုးတွေလည်းကြုံတွေ့ရမှာပဲအခုဆိုရင်ဒါသူတို့မွေးထားတဲ့လက်ကင်တုပ်ဒါဗျူစောထီးပေါ့ဗျာစစ်တနန်လေးရပိုင်းတက်ထားတဲ့တကယ်ဒီကောင်လေးကိုရုပ်တံဗီဒီယိုဖိုင်ကြည့်ပြီးတော့ကျွန်တော်တို့တော်တော်လေးကိုစိတ်ဆိုးဒေါသဖြစ်မိတယ်ဟုတ်ပြီ
ကျွန်တော်မိဘပြည်သူတွေကိုစားကျွန်တော်တော်လန်သောတပ်ဖွဲ့ဝင်တွေကသေချာပေါက်သူတို့ကိုပြပြရေးယူသွားမှာဖြစ်ပါတယ်ညီလေးတို့ခံလိုက်ရတဲ့ညီလေးတို့ဒါကျွန်တော်တို့ပြန်ပြီးတော့တုံ့ပြန်ပေးပါမယ်ဒါပေမဲ့ညီလေးတို့အနေနဲ့ကလည်းပဲလက်ရှိအာဏာရှင်ချမ်းဖတ်အုပ်စုအောက်မှာနေသေးရတော့အခုလိုမျိုးဖြစ်ရမျိုးတွေကိုထပ်မံပြီးတော့ကြုံတွေ့ရအောင်မှာဖြစ်လိုအပ်ရင်လည်းစစ်မှုထမ်းခေါ်ခံရမယ်ရမန်ရကလမ်းမှာတွေ့ရင်လည်းပဲအခုလိုပဲဒါအနိုင်ကျင့်ခံရမယ်ဆိုတော့ကျွန်တော်မိပါတယ်ကျွန်တော်ညီကိုတို့ကျွန်တော်လူငယ်တို့ညီလေးတို့ရဲ့ကြောက်စိတ်ကိုမောင်းထုတ်ဖို့အချိန်ရောက်ပြီဘာမဟုတ်တဲ့ကောင်တွေရဲ့အခုလိုလမ်းမပေါ်မှာထိုးကြိတ်တာကိုညီလေးတို့တုံ့ပြန်ဖို့တတိငွေပါကျွန်တော်တို့နဲ့အတူဒါနှစ်ပေါင်းများစွာကျွန်တော်တို့အင်အားကြီးပါတယ်ကျွန်တော်တို့တာလွန်ပါတယ်ကျွန်တော်တို့လက်နက်အသေးပြည့်စုံပါတယ်ဆိုတော့ရန်ဖက်စစ်ခွေးတက်ကိုတိုက်ထုတ်ခဲ့တဲ့ညီလေးတို့ရဲ့ဒါအကိုကြီးတွေတော်လန်သောတပ်ဖွဲ့ဝင်တွေကိုညီလေးတို့ပြန်ပြီးတော့ကြည့်ပေးပါကိုမျိုးကိုရမှာနေပြီးတော့ဒါဘေးကင်းတုံကြုံတယ်လို့ထင်နေတဲ့ချို့သောလူငယ်တွေအတွက်ပြန်လဲသုံးသက်စဉ်းစားရမယ့်အခြေရောက်ပါပြီဟုတ်ပြီဒီနေ့အရေးကြီးဆုံးသောသတင်းကိုကျွန်တော်တင်ပြချင်တယ်အဲ့ဒါကတော့မင်းအောင်လှိုင်းနဲ့ချီကြီးပင်ကိုဗျိုင်းတူစိန်ခေါ်လိုက်တဲ့အရခတက်တော် AA အသက်16နှစ်အရွယ်သာရှိသေးတဲ့ ULA AA အသက်80ကျော်တက်တန်းရှိရဲ့အကြံဖတ်စစ်ခွေးတက်ကိုတရားဝင်စိန်ခေါ်လိုက်တာဒီစိန်ခေါ်မှုတွေကကျွန်တော်တို့ဒါအရခမြေမှာစတင်ပြီးတော့အကြံဖတ်စစ်ခွေးတက်တကောင်တမီးမှမလွတ်စေရဆိုတဲ့ကြွေးကြော်တန်တဲ့အတူအင်္ဂါဂျိုကစင်တာချင်းတော့မှစင်တာလို့မရဘူးဆိုတဲ့ဘုရားထွန်းမြတ်နိုင်ရပြတ်သားတဲ့စကလုံးနဲ့အတူစတင်ခဲ့တာအခုဆိုရင်တော့ပို့ပြီးတော့ပြည်ပြင်လာခဲ့ပါပြီ ULA AA သူတို့တွေဟာလက်ရှိတရုတ်ရဲ့ဖိအားကိုစွန့်ကြောက်ရွံ့မှုမရှိဘဲနဲ့ကြောက်ပြူမျိုးသိမ့်တိုက်ပွဲကိုဆင်နွှဲနေကြတာဖြစ်တယ်။ဒါဆိုရင်2021အာနာသိမ့်တဲ့အချိန်တွေကအခုကြောက်ပြူမျိုးသိမ့်တိုက်ပွဲကို ULA AA အောင်မြင်စွာဆင်နွှဲနိုင်လိုက်တယ်ဆိုရင်တော့တရုတ်ရဲ့အကျိုးစီးပွားတော်တော်လေးကိုထိခိုက်သွားပြီ။ဒါကြောင့်လည်းပဲပြီးခဲ့တဲ့အရှစ်ဗီဒီယိုတွေမှာကျွန်တော်တင်ပြခဲ့တဲ့တရုတ်ရဲ့လုံခြုံရေးဒါခေါင်းစဉ်တက်ထားတဲ့တပ်ဖွဲ့ဝင်တွေကအကြမ်းဖက်စစ်ခွေးတက်နဲ့ပူးပေါင်းပြီးတော့ ULA AA ကိုခုခံနေတဲ့အကြောင်းပါဟုတ်ပြီဒါဆိုရင်တောက်ပြူမျိုးကို AA ULA ကျွန်တော်တိုက်ခိုက်သိမ်းပိုက်နိုင်လိုက်တယ်ဆိုရင်မင်းအောင်လှိုင်နဲ့ရှီကျင်းပင်ကြားသူတို့ရဲ့အခြေအနေယုံကြည်မှုတွေဆက်ဆံရေးတွေဘာဖြစ်သွားနိုင်လဲမကြသေးခင်ကကျွန်တော်တို့ရုရှားကိုတွားရောက်တဲ့အချိန်မှာတရုတ်သမ္မတနဲ့မင်းအောင်လှိုင်နဲ့တွေ့ကြပါတယ်ဆိုတော့ရှီကျင်းပင်ကမင်းအောင်လှိုင်စီကဂရိတခုတောင်းတယ်မင်းအောင်လှိုင်ကလည်းအဲ့ဒီဂရိကိုပေးခဲ့တယ်ရှီကျင်းပင်တောင်းတဲ့တရုတ်တောင်းတဲ့ဂရိကဘာလဲဆိုတော့တရုတ်ရဲ့အကျိုးစီးပွားကိုကာကွယ်စောင့်ရှောက်ပေးရပါမယ်ဆိုတဲ့ဂရိမင်းအောင်လှိုင်ကအတက်နိုင်ဆုံးဖြစ်နိုင်ဆုံးကာကွယ်စောင့်ရှောက်ပါမယ်ဆိုတဲ့ဂရိကိုပေးခဲ့တယ်အခုမင်းအောင်လှိုင်သူပေးခဲ့တဲ့ဂရိတည်နိုင်ပါတော့မလားကန်ဆိုးစွာနဲ့ကန်ဆိုးတာတော့မဟုတ်ပါဘူးသူတက်ကတော့ကန်ဆိုးမှသွားရမိုးလိုက်လို့ရွာနေဦးမှာပဲအာကုတုတ်ကောင်ဖြစ်နေတာကိုဗျဒါဆိုရင်တော့အတက်နိုင်ဆုံးကာဝယ်ပါမယ်ဆိုတဲ့ဂရီပေးခဲ့တဲ့မင်းအောင်လှိုင်ကြောက်ဖြူကိုလက်လွတ်လိုက်ရမယ်ဆိုရင်မခံမှန်းနိုင်တဲ့တရုတ်ရဲ့ဖိအားတွေမင်းအောင်လှိုင်အပေါ်မှာပြန်ပြောင်းပြီးတော့တက်ရောက်သွားနိုင်တယ်လို့နိုင်ငံလေးလာသုံးသက်သူတွေကပြောဆိုနေကြပါတယ်ဟုတ်ပြီအရကတက်တော့ A ရဲ့ခေါင်းဆောင်ဘုရားထုံးမြတ်နိုင်ရဲ့ခေါင်းဆောင်မှုကိုအကြီးမားဆုံးစမ်းသပ်တဲ့ပွဲလို့လေကင်မွန်တက်ထားပါတယ်အရကတက်တော့ AAULA ဘုရားထုံးမြတ်နိုင်ကလည်းပဲ MNDAA ဒါညီနောင်မာမိတ်၃ပွဲနဲ့အတူတူစစ်စင်ရေးတွေကိုအစံစက်ကွန်တိုင်းလုံးကြီးတွေနဲ့တိုက်ခိုက်ခဲ့တဲ့အတူတူပါဝင်ခဲ့တဲ့တပ်ဖွဲ့ဝင်တွေဖြစ်တယ်ဆိုတော့လာရှိုးအခြေအနေကိုလည်းဘုရားထုံးမြတ်နိုင်ကကောင်းမွန်စွာသူသင်ငန်းစာရှုသုံးသက်ပြင်ဆင်နေတယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ဒါကလည်းပဲဘုရားထုံးမြတ်နိုင်ဟာတောက်ဖြူထိုးစစ်အောင်မြင်မှုနဲ့တူဒါတွေအကုန်လုံးကိုအဆုံးသတ်ဖို့ကြိုးစားနေပါတယ်
တရုတ်ရဲ့ဖိအားတွေကိုပြတ်သားစွာနဲ့အန်တုတုတ်ပြန်နိုင်တာရခိုင်သားတွေရဲ့ကြီးမားတဲ့ထောက်ခံမှုတွေပြီးတော့တစ်ခါလုံးမှရှိတဲ့ကျွန်တော်တို့မိဘပြည်သူအားလုံးရဲ့ဝင်းရကူညီမှုတွေကြောင့်တရုတ်ရဲ့ဖိအားကိုသူပြန်လဲစန့်ကျင်နိုင်တာဖြစ်ပါတယ်တရုတ်ဆိုတာတာမန်နိုင်ငံမဟုတ်ဘူးကျွန်တော်မြင်အားကြီးတယ်ဘာဝရှိတယ်အာနာရှိတယ်ငွေကြေးချမ်းသာတယ်လက်နဲ့ပေါ်ကျွယ်ဝတယ်ဒါတွေကကျွန်တော်အားလုံးသိရှိပြီးသားအချို့သောကျွန်တော်တို့ဒီအာရှနိုင်ငံအတွင်းတွေကမှမဟုတ်ဘူးအခြားသောကမ္ဘာနိုင်ငံငယ်လေးတွေတောင်မှတရုတ်ရဲ့အာဏာစက်အောက်ကိုရောက်သွားတာတွေအများကြီးရှိတယ်ယနေ့အချိန်ထိလည်းတရုတ်ရဲ့ကျွေးမိတွေနှစ်ရင်းနဲ့တရုတ်ရဲ့စကားကိုလက်ညှိုးထောင်ခေါင်းညိတ်နေရတဲ့နိုင်ငံတွေအများကြီးရှိတယ်ကျွန်တော်တို့နိုင်ငံကိုလည်းတရုတ်ကအခုလိုပုံသွင်းကျင်နေတာဟုတ်ပြီဒါကိုပြည်သူလူထုတရက်လုံးရဲ့ဝန်ရံကူညီမှုနဲ့ရှင်ပြိုင်အန်တုနိုင်တဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်တဲ့ ULA-AA ကိုကျွန်တော်တို့အားလုံးကလေးစားဂုဏ်ယူနေကြပါတယ်ဒါဆိုရင်တော့လက်နက်ကင်တော်လှန်ရေးတပ်ဦးမှဦးဆောင်တဲ့ကဏ္ဍအထိသူတို့တွေဘယ်လိုမျိုးပုံဖော်နိုင်မလဲဆိုတာကလည်းကျွန်တော်မိဘပြည်သူတွေအရန်ကိုစိတ်ဝင်စားနေကြပါတယ်ရခိုင်ပြည်ကြောက်ပြူမြို့နယ်အမှတ်32 yes can တရင်အနည်းဆုံးခံစစ်ဖြစ်တဲ့ပြိုင်စစ်ကိရွာအနီးမှာဂျမဖက်စစ်ခွေးတက်နဲ့အရကတက်တော် AA ဒီတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်အဲ့ဒီမှာဂျမဖက်စစ်ခွေးတက်ရဲ့ယာနဲ့ချီတဲ့ရုပ်အလောင်းတွေဟာနေရာအနှံ့မှာပြန်ကျဲနေတယ်လို့ဒေသခံတွေကသတင်းပေးပို့ထားပါတယ်အများစုရုပ်အလောင်းတွေဟာကြောက်ဖြူမအီကတရလမ်းပေါ်မှာပြန်ကျဲနေတယ်ဖြစ်တဲ့အကြောင်းကိုသူကဆက်ပြီးတော့ပြောထားပါတယ်ပြိုင်စေးကေရွာပတ်ဝန်းကျင်လေကွင်းတောင်နားမှာအလောင်းတွေအများကြီးပါတွေ့နေရတာကကတရလမ်းမဘေးမှာကျွန်တော်ဖက်စစ်ခွေးတက်ရဲ့အလောင်းတွေအများကြီးဖြစ်နေတာပါအလောင်းကောက်မဲ့သူမရှိဘူးခံမှန်းအလောင်းယာနဲ့ချီတယ်တိုက်ပွဲကလည်းပဲအရှိန်ပြင်းထန်နေတယ်အကြမ်းဖက်စစ်ခွေးတက်အချင်းချင်းသူ့လူကူသူ့တော်မှပြန်မသွဲသွားတာကိုမြင်တွေ့ခဲ့ရတဲ့ဒေသခံကသတင်းပေးပို့ထားတာဖြစ်ပါတယ်ဒဏ်ရာရတဲ့သူတွေကိုတော့မသေးဘဲနဲ့မသိမရှင်ဖြစ်နေတဲ့ကောင်တွေအများအပြားဒီတိုင်းပဲထားခဲ့ပြီးတော့ကိုလိုရုံခွေးပြီးဝပြေးနေရပါကြောင်းတိကျခိုင်မာတဲ့သတင်းအရှင်မြစ်ကဆိုပါတယ်မကြခင်မှာကျွန်တော်တို့အရခမြေပေါ်မှာအကျန်းဖတ်စစ်ခွေးတက်သေးချာပေါဒူးထောက်အရှုံးပေးရမှာဖြစ်ပါတယ်ဒါကြောင့်လည်းပဲအခုလိုအခြေအနေမျိုးတွေမှာချီချင်းဖြင့်အနေနဲ့မင်းအောင်လှိုင်ပေးခဲ့တဲ့ဂတိပေါ်မှာသူဘယ်လိုမျိုးတုံ့ပြန်မလဲဆိုတာကိုကျွန်တော်တို့အားလုံးကစိတ်ဝင်စားရှိနေကြပါတယ်ဟုတ်ပြီပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းမှာလည်းပဲကြောက်ပြူညဝတီရေတဲ့စကန်အနီးမှာတိုက်ပွဲဖြစ်ပွားခဲ့တယ်အမှတ်32တရင်မှာဂျမ်ဖက်စစ်ခွေးတက်တွေ့ရဒါပြိုင်စစ်ကိရွာကအလေတန်းစာတင်ကျောင်းနဲ့ဘုံကြီးကျောင်းတွေမှာဝင်ရောက်တက်ဆွဲပြီးတော့အင်အား300ဝန်းကျင်လောက်ရှိပါတယ်အဲ့ဒီတိုက်ပွဲတွေအတွင်းမှာဂျမ်ဖက်စစ်ခွေးတက်ကလေကျောင်းရော drone စစ်စင်ရေးတွေရောရေကျောင်းကနေပြီးတော့ဒါလက်နက်ကြီးပစ်ကူပေးမှုတွေရောကျွန်တော်တို့ဒါအရခရတာပြည်သူတွေကိုနေ့စဉ်ဘုံကျဲတပ်ဖြတ်နေတဲ့တိုက်ပွဲကအလွန်အင်တန်ပြင်းထန်နေတဲ့အကြောင်းကိုလက်ရှိအချိန်မှာမြင်တွေ့နေရတာဖြစ်ပါတယ်အဲ့ဒီတိုက်ပွဲမှာလည်းပဲအထီးအခိုက်အများဆုံးဖြစ်နေတဲ့အတွက်နဗီစစ်သင်္ဘော2စင်းနဲ့ကြောက်ဖြူကိုစစ်ကူတွေပေးပို့ပြီးတော့ခုခံဖို့ကိုသူတို့တွေအပြင်းထန်ကြိုးစားနေကြပါတယ်လက်ရှိဒီနေ့ကြောက်ဖြူမှာလည်းပဲအကြမ်းဖက်စစ်ခွေးတက်တရားကျော်မီးဖုတ်ခံထားရတဲ့အကြောင်းကိုလည်းပဲထပ်မံပြီးတော့ကျွန်တော်မိဘတွေသတင်းကောင်းပေးချင်ပါတယ်ဆိုတော့ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်အရခမြေပေါ်မှာအကြမ်းဖက်စစ်ခွေးတကောင်တမိမှမရှိစေရဘယ်သူမှလာတားလို့မရတဲ့အခြေအနေကိုလက်ရှိအသက်16နှစ်အရွယ် ULA-AA ကလုပ်ပြနေခြင်းဖြစ်ပါတယ်
ဆိုတော့အရခမြေပေါ်မှာအခုလိုပြင်းထန်တဲ့တိုက်ပွဲတွေပြီးတော့မြောင်များစွာသောဖိအားတွေကြားတယ်ပြီးတော့ဘာသာရေးတွေလူမျိုးရေးတွေထိလေရှလဲတဲ့အခြေအနေမှာ ULA AA နဲ့ကျွန်တော်တို့ရခိုင်သူရခိုင်သားတွေဟာလက်ရှိအကြံဖတ်စစ်ခွေးတက်ရဲ့ရန်တမ်းပြတ်ခတ်မှုတွေဒါဖိနှိပ်တပ်ဖြတ်မှုတွေကိုခါးစီခံပြီးတော့သူတို့ရဲ့ညီမချက်ပြည့်မီအောင်အကောင်းဆုံးစ조사နေကြတာမဟုတ်ကျွန်တော်မိဘပြည်သူတွေအနေနဲ့လည်းတက်နိုင်ဆုံးကျွန်တော်ဝင်းရံကူညီဖို့အရေးကြီးတယ်လက်ရှိမိုးရတီကာလာလဲစပြီအဲ့တော့အရခမြေပေါ်မှာငါဖျားကလည်းတော်တော်လေးကိုစိုးပါတယ်ဆိုတော့စေဝါလိုအပ်ချက်တွေရေးပေါ်ရိတ်ခလိုအပ်ချက်တွေနဲ့စပေးရှောင်းတွေအတွက်ကျွန်တော်တို့အမြဲတမ်းဒါကူညီနိုင်ဖို့ကိုနားဆွင့်နေဖို့တိုက်တွန်းရှင်းတဲ့ဒီနေ့ဗီဒီယိုကိုအဆုံးသတ်ပြစေနောက်လာတဲ့ဗီဒီယိုကိုတစ်ချက်ပိုကောင်းအောင်ကျွန်တော်စူးစမ်းပေးပါမယ်လက်နက်ပေးစစ်ပေးကပ်ပေးကြောက်နေကျွန်တော်နိုင်ငံတွင်းမှာရှိတဲ့မိဘတအူးချင်းစီတိုင်းဘီယန်ကင်းရှင်းပါတဲ့ကြောင့်လေးနဲ့ဆူတောင်းရှင်းနဲ့ကျွန်တော်ရေပေါ်ရှင်းလေးပါ